ASEAN စီးပွားရေးအတိုင်းအဝိုင်းပေါ်ပေါက်လာတဲ့အခါအသေးစားနဲ့အလက်စား SME စီးပွားရေးလုပ်ငန်းတွေရင်ဆိုင်ရမယ့်စင်ခေါ်မှုတွေကိုပြင်ဆင်ဖို့ပါရမီစွမ်းအင် company အုပ်စုကလူမှုတာဝန်တည်ထက်မှုအတွက်အလုံယုံဆွေးနွေးပွဲတွေပြုလုပ်ရတာဖြစ်တယ်လို့ဩဂတ်လ30ရက်နေ့မှာပြောဆိုလိုက်ပါတယ်။စက်တင်ဘာလဆန်းမှာမန္တလေးမြို့နဲ့မြင်းကြံမြို့တွေမှာရှစ်ကြိမ်မြောက်အလုံယုံဆွေးနွေးပွဲကိုလုပ်ဖို့ရှိပြီး ASEAN Economic Community AEC အတွက်အိမ်နီးချင်းနိုင်ငံတွေကလုပ်ကိုင်နီးတွေကိုအတူယူပြီးဝန်ဆောင်မှုလုပ်ငန်းတွေကိုလှုပ်ဆောင်တင်တယ်လို့ထိတ်တန့်အကြံပေးဦးတင်ချိုကဆိုပါတယ်။ဒီ SME တွေဆိုတာတပိုင်းတိုင်းစီးပွားရေးလုပ်ငန်းတွေဖြစ်တဲ့အတွက်ကြောင့်အကယ်အကြံပေးချင်တာကတော့တခြားနိုင်ငံတွေမှာလောက်တယ်လို့သူတူတဲ့အုပ်စုလိုက် group လေးတွေဖွဲ့ပြီးတော့တမဟောမှာပုံစံမျိုးနဲ့လုပ်ရင်ပုံပြီးတော့အောင်မြင်လိမ့်မယ်လို့ထင်တယ်နော်အဲ့လိုတမဟောမှာပုံစံမျိုးနဲ့လုပ်ပြီးတော့လုပ်ငန်းတူအချင်းချင်းဟလာ network ဖြစ်သွားတဲ့အခါမှာရှင်ပြိုင်ဘက်ကရဲရဲဝံ့ဝံ့နဲ့ရှင်ပြိုင်လို့ရပါတယ်တဝူချင်းတဝူချင်းရှင်ပြိုင်မယ်ဆိုလို့ရှိရင်တော့အဲ့ဒါရှင်ပြိုင်အားနည်းသွားပါအဲ့တော့အဲ့လိုဟာမျိုးလေးတွေကိုတခြားနိုင်ငံကဘယ်လိုလုပ်ပြီးတော့အောင်မြင်သွားလဲဆိုတာလေးတွေအတူယူလို့ပါလေခေတ်ကြီးကပြောင်းလာပါပြီငါတို့တွေအကောင်းဘက်ကိုပြောင်းဖို့တာဆူနေတတ်ပါတယ်နော်အဲ့ဒါကိုအားလုံးတက်ညီလက်ညီနဲ့တက်တက်ကြွကြဝိုင်းဝန်းစူးစမ်းဆောင်ရွက်ကြမယ်ဆိုရင်တော့ဟာဟာမကြခင်မှာအောင်မြင်တဲ့အသီးပွင့်တွေကိုစားသုံးအောင်မှာဖြစ်ပါတယ်ပါရမီစွမ်းအင်ကုမ္ပဏီများအုပ်စုဟာဆောက်လုပ်ရေးရေနံနဲ့သဘာဝတန့်ွေလုပ်ငန်းတွေကိုလှုပ်ဆောင်နေတဲ့ကုမ္ပဏီဖြစ်ပြီးလူမှုတာဝန်တည်ထက်မှုအတွက် AEC ဆွေးနွေးပွဲတွေကိုအကောင့်ထဲဖော်နေတာဖြစ်တယ်လို့ဆိုပါတယ်မြန်မာပြည်ရင်းကစီးပွားရေးလုပ်ငန်းရှင်တွေဟာဝန်ထမ်းတွေကိုစွမ်းရည်မြင့်ဖို့နဲ့ကမ္ဘာစီးပွားရေးအခွင့်အလမ်းတွေပေါ်မျက်စိဖွင့်နားဆွင့်ထားကြဖို့လိုတယ်လို့တော်တင်တင်ထွေးကဆိုပါတယ်2015 31 December 2015ဆိုရင်ကုမ္ပဏီတွေဝင်လာတော့မယ်အကောက်ကမရှိပဲဝင်လာတော့မယ်ဒီ message ကိုရထားတဲ့အခါမှာစီးပွားရေးလုပ်ငန်းရှင်များပြင်ဆင်နိုင်တယ်နော်ဒီအောက်မှာခုနပြောတဲ့ trading services တွေဝန်ဆောင်မှုလုပ်တဲ့လူတွေ expertise တွေနော် technician တွေသူတို့ဝင်လာတော့မယ်အဲ့တော့ကိုယ့်နိုင်ငံကအလုပ်သမားနဲ့ရှင်လိုက်ရင်ကိုယ့်နိုင်ငံကလူတွေကဘာမှမတတ်ဘူးဆိုရင်သူတို့အလုပ်သမားတွေခန့်တဲ့အခါမှာကိုဒုက္ခကိုနစ်နာတာပေါ့သူရဲ့ဒီစီးပွားရေးလုပ်ငန်းရှင်တွေကလည်းသူတို့ရဲ့အလုပ်သမားတွေကိုဘယ်လိုမျိုးဘယ်လိုပြောမလဲကက်စီဘယ်လိုမျိုးစာလေးတွေကိုတည်ထိုင်အောင်မြန်မာနိုင်ငံသူနိုင်ငံသားတွေနဲ့လည်းပဲမျက်စိဖွင့်နားဖွင့်ပြီးတော့မြန်မာနိုင်ငံရဲ့စီးပွားရေးခြေနေတွေနိုင်ငံစီးပွားရေးခြေနေเนาะမြန်မာနိုင်ငံကနေပြီးတော့ဒီတစ်ကမ္ဘာလုံးမှာရှိတဲ့စီးပွားရေးခြေနေမှာဘယ်လိုဝင်နိုင်မလဲစာလေးတွေတော့စောင့်ကြည့်ပြီးနားထောင်သင့်ပါလေလို့အကြံအစည်ပြောချင်ပါတယ်